ပါတောပုံကနေပြီးတော့ပေါ့နော်ရေခက်တာတူးတူးတလုံးလာအားပေးတဲ့အကူပါဗျကန်ဆယ်မလေးလဲမှာဖြစ်ပါတယ်လဲလို့ရပါပြီကိုကံကောင်းပါစေ2000ကန်ထူပါတယ်ခင်ဗျာနော်2000ကန်ထူရပါတယ်ခင်ဗျာတောပုံကကို2000ကန်ထူရပါတယ်